မြင်ကျွန်တော်ထောင်ထဲမှာနေတဲ့ဘာမှမဖြစ်ကြီးကတော့နာမည်ကြီးပဲလေဗျာလူလူကျွန်တော်လည်းကြားနေရတယ်ပဲနောက်ထပ်ပြည့်လေလူခွင့်ရေးနေမှာစမယ်ဆိုတော့လည်းကောင်းပါတယ်အထူးဖြင့်တော့ဟိုမြန်မာနိုင်ငံလူခွင့်ရေးအတွက်ဆိုတာကအားလုံးအရေးကြီးတဲ့ကိစ္စပဲဟိုအပြင်းပြပြောနေတဲ့စကားဖြစ်သွားမှဆိုတဲ့ထက်ကတလဲလဲပြောပြီးတော့တံမိုးယော့သွားမှလည်းဆိုတယ်သို့တော့လူခွင့်ရေးဆိုတာကတော့ဟိုနိုင်ငံသားတိုင်းအတွက်အရေးကြီးတဲ့အတွက်များများပညာပေးဖို့လိုမယ်ဟိုဘာမှမဖြစ်ကြီးလို network တစ်ခုရထားတယ်ဒီလိုအခု website တစ်ခုလည်းပေါ်လာမယ်လို့ဆိုတဲ့အတွက်ကြောင့်တော့မြန်မာနိုင်ငံလူခွင့်ရေးအတွက်တော့အားတက်ပါတယ်ဘုံလဲယူပါတယ်ဆက်ပြီးတော့လည်းမြန်မာနိုင်ငံလူခွင့်ရေးအတွက်ကြိုးစားပြီးတော့ဟိုဘာမှမဖြစ်ကြီးအနေနဲ့ကျွန်တော်တို့လည်းတတ်နိုင်တယ်လို့ဝိုင်းပြီးတော့ကူညီပါမယ်လို့ဆိုတော့အဲဆရာသမားများကပို့ပြီးတော့ဟိုထိထိရောက်ရောက်လုပ်ပေးပါလို့